ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဥချစ်ဆွေဓမ္မယုံပေါ်တွင်2ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဝိပဿနာဉာဏ်မှမဲ့ဉာဏ်သို့ကူးပြောင်းပုံတရားတော်ဘယ်လိုမှလိုက်တဲ့ဘုံတို့မဲတဲ့ခါကြလို့ရှိရင်ပြေဦးနာသိဘဲကလာပါလိမ့်မလဲလို့နှစ်ခုဝလက်တင်တွေးကြပါဆိုတော့ဆိုမှလိုက်တယ်နော်ဦးနာသိဘဲကလာပါလိမ့်မလဲလို့တွေးပြအောင်တွေးပါနော်ဘယ်လိုကြောင့်ဒီဆရာဘုန်းကြီးကတွေးခိုင်းပါလိမ့်ခရီးကတွေးခိုင်းပါလိမ့်မလဲလို့မဲတဲ့ခါကြတော့ရှိရင်ဖြင့်သစ္စာမသိဘဲနေမှဆိုလို့မဲရပါသည်လို့မှတ်ရတယ်နော်သစ္စာမသိရင်သံဃာရှိတဲ့သစ္စာသိမှသံဃာပြတ်တယ်ဆိုတော့ဆရာသေးသေးချာချာမှားပြီးထားတဲ့ခါကျတော့ဒီလိုပฏิရောမပြောင်းပြန်ပြန်မေးမှသာဟင်သစ္စာကလည်းရှင်းရှင်းလင်းလင်းဘုံဘုံကြီးပေါ်လာတော့တယ်ဆိုတာမှတ်ထားရမယ်အဲ့ဒါဒီဓမ္မတွေကယခုဘုရားနာဖို့သိဖို့အရှင်သင်ရှိပြီးသားခန္ဓာကြီးရထားကြနော်ဩနာသေးဆိုတဲ့ခန္ဓာကြီးအရှင်းသင်ရမထားရဘူးအဲ့ဒီဩနာသေးဆိုတဲ့ရှင်းသင်ခန္ဓာကြီးရဒကာဓမ္မတို့ကြည့်တဲ့တိုင်းနဲ့ဩဒီဥပမံအင်းဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေမှာခန္ဓာစုတောင်းမိတဲ့အတွက်ခန္ဓာရအောင်ကြိုးစားမိတဲ့အတွက်ဩနာသေးနဲ့ပြန်မခွဲနိုင်မခွာရဖြစ်ပြီးဒီကာလမကြိုက်တာကြီးနဲ့တွေ့ရတော့မယ်ဩနာသေးဆိုတာကြိုက်ရှာလားမကြိုက်ရှာလားမကြိုက်เสียအဖြစ်ဆိုတာသိကြပါလားသိပါပါဗျာအဲ့တော့သူ့မကြိုက်တာဒီဘုန်းကြီးတို့ကအပြစ်မဆိုပါဘူးတဲ့သူကတော့ရောက်မှခင်ဗျားတို့ကမကြိုက်တာသူ့ရေတော်မြစ်ကဘယ်ကလာတော့ဆိုတာတွေးလိုက်တော့မှခန္ဓာ၅ပါးကလာတာသိပါပါဗျာတရားဓမ္မတို့ဥနာလေးပဲကလာပါလိမ့်ဒါဖြင့်ခန္ဓာ၅ပါးကိုရကျင်တဲ့ပုဂ္ဂိုလ်ဟာဥနာသေးဆူတော်ပြည့်ကျင်လို့သိပါပါဗျာခန္ဓာ၅ပါးရကျင်တဲ့ပုဂ္ဂိုလ်များဥနာသေးစုတော်ပြည့်ကျင်လို့ဆိုတော့လူပြေရပါလို့ဥနာသေးနဲ့တူနေရပါလို့နတ်ပြေရပါလို့ဆိုရင်ဥနာသေးပါဗျာမြမပြေရပါလို့ဆိုရင်ဥနာသေးပါဗျာဒါခင်ဗျားတို့ကလည်းလူပြေနတ်ပြေအချင်းချင်းခံစားရည်ဆိုတော့ဥနာသေးတွေအချင်းချင်းတွေ့ရရည်ဆိုတဲ့အဓိပ္ပာယ်ရောက်မြောက်ဒါဖြင့်ခင်ဗျားတို့ရမတော်ဘုံပေါ့ဗျာမင်းနဲ့ရမှာပါလိမ့်မလဲလို့လက်ပဲရှာတော့မှဒကာဓမ္မတို့မှားပုံကတခြားကြောင့်မှားတော့ဘူးဒါလေသရတိဒုက္ခသစ္စာဗျာတိပိဒုက္ခသစ္စာမရဏတိဒုက္ခသစ္စာဆိုတော့ဒီဒုက္ခသစ္စာ၃ချက်ကိုဒကာဓမ္မတွေကမသိတော့ခန္ဓာစုတောင်းယူလိုက်ဒီသစ္စာကိုမသိတော့ဘာလဲခန္ဓာစုတောင်းယူလိုက်ကြကိုကျိုးနေပါဒဂရမတို့ခန္ဓာစုတောင်းလိုက်တာဘယ်နှဖြစ်လား။ဥနာသင်နဲ့တွေ့ရတာဒဂဝရ။ဩငါတို့အလွဲချော်တွေပြန်လုံးမိပေါ်လို့ဆိုလို့ရှိရင်လွဲပါ့။လူခန္ဓာပြေရပါလေ၊နတ်ခန္ဓာပြေရပါလေဆိုတော့ဥနာသင်နဲ့မခွဲမခွာရပါလို့ဤ။ဒီမရောက်ကြဘူးလေ။ဩခင်ဗျားတို့ကလည်းကိုယ့်ဟာကိုယ်ပါသက်သေးမှချေရင်မှတန်တယ်။အယူဆိုးတာမသိတာကအတော်နာပဲ။လူခန္ဓာပြေရပါလိမ့်ဆိုတော့ဩနာသေးနဲ့မခွဲမခွာပဲဖြစ်ရပါလိမ့်ဤနတ်ခန္ဓာပြေရပါလိမ့်ဆိုတော့မြမခန္ဓာပြေရပါလိမ့်ဆိုတော့ဩနောက်ပြင်ဘယ်တော့မှနှုတ်ထဲမထည့်လိုက်ပါနဲ့နော်ဘယ်နဲ့ကြောင့်လို့ဆိုတော့ဒီလူခန္ဓာပြေရပါလိမ့်ဆိုတဲ့ပုဂ္ဂိုလ်ဟာဘာကိုမသိလို့ဒုံးလို့မဲတဲ့ခါကျတော့ဩနာသေးဒုက္ခသစ္စာမသိမိမိခန္ဓာကြီးလဲမိမိခန္ဓာကြီးကဒုက္ခသစ္စာလို့မသိပေါ်ကြဒါကတည်းကဘာမသိတာလဲတရားရတယ်ဘုရားရှင်မြတ်ကဓမ္မကတရားဟူခေါ်တဲ့အခါသံခိတ္တိနပြင်စုပါရနခန္ဓာပိဒုက္ခဟာဒုက္ခသစ္စာကွာမင်းတို့ခန္ဓာ၅ပါးကြီးရဘယ်နှမြဟောကြပါလိမ့်ဘုရားတွေကဘုရားကဒုက္ခသစ္စာဟောတယ်တပည့်တော်ရပါလို့ဤဘုရားကခင်ဗျားတို့ကမင်းမဘာလို့ကြတာခင်ဗျားတို့ဘုရားကွာတိုက်
ဘုရားဦးခင်ဗျားတို့ပဲတိုက်တဲ့အိဗယ်ပဲမရဘူးလားဘယ်နဲ့တိုက်ချင်လို့တိုက်တာလားလို့မေးတဲ့အခါကျတော့မှတိုက်ချင်လို့တော့တိုက်တာမဟုတ်ပါဘူးကိုညာနဲ့မှသစ္စာမသိလို့တိုက်မရကြုံပါလေဘယ်လိုဆိုကြပါကိုညာနဲ့သစ္စာမသိလို့တိုက်မရကြုံလို့ရှိရင်သစ္စာမသိတဲ့ဘဝတိုင်းမှာဖြင့်ခန္ဓာရပါလို့အီးစီလာကြမှာပဲတခြားလာရရှိသေးရဲ့အဲ့ဒါကြောင့်ခင်ဗျားတို့သစ္စာသိရင်သံသရာပြတ်ပါလိမ့်မယ်ဆိုတဲ့အဓိပ္ပာယ်ဟာရှင်းသွားပါလိမ့်မယ်မရှင်းကြရဘူးသစ္စာသိရင်သံသရာပြတ်ပါလိမ့်မယ်ဒါကြောင့်ဒီတရားမှာပြင်သစ္စာအဓိကထားတယ်ဆိုတဲ့ဥစ္စာသိပြီချာချာမှတ်ဖို့ရဘူးလေးလေးစားစားပြောနေတယ်လို့စိတ်ထဲဆုံးဖြတ်ချက်ချကြပါနော်မှန်ပါဗျာဂိုင်းဒါဖြင့်ဒကာရမတို့ဘုနာသေးပဲကလာပါလိမ့်ဒါဖြင့်ခန္ဓာငါးပါးကိုရအောင်လုတ်ကောင်းမလုတ်ကောင်းပါဗျာ။ဒါကြောင့်မလုတ်ကောင်းပါလိမ့်တယ်ဓမ္မလို့ဒုက္ခသစ္စာမွေကဝါယေကမုံယေရင်းပြီဗလားခန္ဓာငါးပါးဘာသစ္စာဒုက္ခသစ္စာကြီးကဘာရင်းညောင်းညောင်းပောက်တတ်တယ်ဆိုတာပေါ်သေးဘူးအင်းဘာရင်းညောင်းညောင်းပောက်ပါလေဒါဖြင့်ဒီဘုရားဒကာဓမ္မလေးကုတရားနာနေကြတယ်ယောက်ျားလေးလားမိန်းမလေးလားလို့မေးမှဖြစ်ကြငါငါဘာဗာတရားတွေပါလေဒုက္ခသစ္စာတရားတွေအင်းရှေ့ကိုတပည့်တော်ဝေရင်မေးလိုက်တဲ့အခါဥဇဒကောင်းပါလားလို့မေးခြင်းနဲ့ခင်ဗျားတို့မလွဲလာရင်မေးကြတာပေါ့နော်ဥဇဒကောင်းပါလားနာဇဒကောင်းပါလားသေဇဒကောင်းပါလားမသာကြီးကြများဖြစ်မှလားလို့မမေးနေတော့ရေးနေလားဒီဆုံးကိုကိုယ်ပိုင်ရမှာပဲကိုယ်ပိုင်ရမှာဘုံမူကြီးရကိုယ်ပိုင်ရမယ်နာမူကြီးရောသေမူကြီးရောအဲ့ဒါဥစ္စာတာကောင်းတာတော့မှတ်ပြီတော့ခင်ဗျာနောက်သွားမမေးကြနဲ့နော်ဘာဖြစ်လို့မမေးနဲ့ဆိုခန္ဓာကြီးအညော့ညောင်းပေါက်မှာကဒါပဲဒီဆုံးညောင်းမှရှိဥညောနာညောသေညောပေါက်မယ်ခန္ဓာကြီးကအညွန့်ပေါက်လာမှာကဘုရားဓမ္မရေမ34 50 60ပါကြပါလေတပည့်တော်ရှေ့ပါပြုံးမှာတော့ဟာတရားဓမ္မတို့မမင်းနဲ့တော့ရှေ့ဒါသုံးခုရလိမ့်မယ်ခင်ဗျားတို့မှန်ပါပါဦးညော့ဦးကမောင်ဧကနာကဒါပဲပေါက်သွားမှာနော်ရှူရင်ငူရင်များထွက်လာလို့မြင်သေးလားမြင်ပါဘူးအဲ့တော့ရှူရင်ငူရင်ထွက်လာလိမ့်မယ်ထင်လို့မေးကြတော့ဦးဇာတာကောင်းကောင်းမေးလိုက်တာပဲမေးပဲမင်းရတယ်ခန္ဓာကထွက်လာတာကတော့ဒါပဲလာမယ်ဘောပါကြဒါဖြင့်ခန္ဓာကိုယ်ကြီးကဘာရင်းညွန့်နေမြပေါက်မယ်ဆိုတာဖြင့်ယနေ့မရှင်းသေးဘူးလားဘူညွန့်နာညွန့်သိညွန့်ဒါတွေပဲပေါက်မယ်ဆိုတာမသေးကြဘူးလားသေရထွက်လာတဲ့အညွန့်ညောင်းနေပါလိမ့်ဩဒါဖြင့်ခန္ဓာ၅ပါးရအောင်ဆူတောင်းမိတဲ့အတွက်ခန္ဓာ၅ပါးဒုက္ခသစ္စာမသိလည်းနဲ့ရံပြီကလာတောင်းလိုက်တဲ့တွေ့တပည့်ရတို့ဖြင့်ကိုကျုံးနေပါဘောလား။ဥညွန့်နာညွန့်သင်ညွန့်တွေကဖြင့်မပေါက်ပါနဲ့ဆိုလို့ကိုရရဲ့။ရပါပါဘုရား။ရှင်းပြီ။ကဲဘုရားရှင်ကိုရမကြီးကပြန်သုံးကပါကွာဆိုလို့သုံးကသမကနာတုတ်ကိုဟောနေရတဲ့အတွက်ဘုနာသေးပဲကလာပါလေ။အဲ့ဒါကိုယ့်အကိုသုံးကကြနော်။ကိုယ့်အကိုသုံးကကြတဲ့ခါကြတော့ရှင်ဖြင့်ဘုနာသေးကဘာသစ္စာကောင်းကြီးခန္ဓာ၅ပါးကဒီဉာဏ်ကြီးကျောင်းဉာဏ်လေးမှတ်လိုက်စမ်းပါဦးခန္ဓာ၅ပါးရှိလို့ဘုနာသေးလာတော့ကြောင့်တရားဓမ္မတို့ခန္ဓာကိုယ်ကသမုဒိယသစ္စာဘုနာသေးကမရှိအောင်ကျင့်နိုင်လို့ရှိရင်ဘာဆိုကြမက္ခသစ္စာမရှိတာကိုနိရောဓသစ္စာမရှိအောင်ကျင့်နိုင်ရင်မရှိတော့ပါဘူးဆိုလို့ရှိရင်นิยรทิศาဖြစ်ပါတယ်ဆိုတာဘောရဟောလေးချက်တည်တော်ပြီလေးချက်ဆိုဥနာသေးကဘာသစ္စာခန္ဓာကဘာသစ္စာဒါခန္ဓာမရှိအောင်ကျင့်နေကျင့်တာကျင့်လို့ခန္ဓာကဆုံးရှုံးသွားမယ်ဆိုရင်ဘာသစ္စာအာဒါဖြင့်ခန္ဓာမရှိမှနိဗ္ဗာန်ပါလားခန္ဓာမရှိတော့ဥနာသေးရောအာဒါဖြင့်ဒကာဓမ္မတို့ကျင့်တဲ့ပုဂ္ဂိုလ်ကတည်ကြည်ရရှိပါလားမှန်ပါဘူးသမုဒိယသစ္စာလည်းချုပ်ဒုက္ခသစ္စာလည်းသိင်းကျင့်တဲ့ပုဂ္ဂိုလ်များမှာဒုက္ခသိင်းပါတယ်ဆိုတာကောရှင်းကြကောင်းပြီဒါဖြင့်ဒီနေရာမှာသစ္စာဖွဲ့လိုက်တာနဲ့ဒကာဓမ္မတွေသိသွားပါပြီတဲ့
ပြန်ပြီးနောက်ဆုံးတွေ့ပါအောင်ဘုရားဓမ္မတွေနော်နောက်ဆုံးတွေ့တဲ့ခါကျတော့ရှင်ခန္ဓာ၅ပါးဘယ်ကလာပါလိမ့်ခန္ဓာကလာဩတဲ့ဆိုးတဲ့တရားပါတရားဓမ္မတွေခန္ဓာ၅ပါးဘယ်ကလာပါလိမ့်တရားဓမ္မတွေဩဒါဖြင့်တဏှာကသမှုရိယသစ္စာခန္ဓာကတဏှာနဲ့ခန္ဓာချိုးအောင်ကျင့်တယ်ကျင့်တာတဏှာရောခန္ဓာရောချုပ်သွားမယ်ရှင်ဒီလိုသိရမယ်တဲ့ဒီလိုသိရမယ်သစ္စာဒီလိုဆိုင်သွားရမယ်နော်ဒေါတော်ဘုဒ္ဓံလာပြီဒကာဓမ္မတို့မနေ့ကသေဘုဒ္ဓံနဲ့ယနေ့တော့ပြန်ဒကာဓမ္မတွေညံတော်တော်တက်လာပြီခိုင်းခန္ဓာငါးပါးပဲကများလာပါလိမ့်တဏှာသမှုရိယကလာတယ်ဆိုတော့မသေးရဘူးလားအင်းတဏှာကဘာသစ္စာအဲသူကဖြစ်စေတဲ့ကျူတရားကြီးကသူတို့နှစ်ခုချောင်းကျင့်နိုင်တဲ့အကျင့်ကတကယ်ချုပ်သွားတဲ့အခါကျတော့ဩတကယ်ချုပ်သွားပြန်တော့ဩနိဗ္ဗာန်ဆိုတာသူတို့နှစ်ခုချုပ်တာဆိုတာပါလားဟုတ်ပါဘူးဟောကြနိဗ္ဗာန်ဆိုတာပါပါလေသမုဒိယနဲ့ဒုက္ခချုပ်တာကိုဆိုပါတယ်ဂရမနိဗ္ဗာန်ဆိုတာပါပါလေသမုဒိယနဲ့ဒုက္ခချုပ်တာဆိုပါတယ်ဆိုတာကောင်းကောင်းရှင်းမသွားသေးဘူးအောင်ပြီဒါဖြင့်ဃာရမတို့အခုမနေ့ကပြောလိုက်တယ်ကုဝင်ကြီးဘယ်လာမှမသိတဲ့ခါကျတော့ကုဝင်ညုံပြားကနေပြိတ္တကာလဥပယေရှောက်ပြီးမှလိုက်တဲ့ခါကျတော့အရင်တော့ပြုတ်ပါဘူးအရင်ပြလို့ရှိရင်ဒီဘုရားဝင်ကြီးဒီကားလို့ဆိုလို့ရှိရင်ဖြင့်ဃာရမတို့အိမ်ထဲမှာမပေါက်ကောင်းတဲ့ဘုရားပဲစားလဲခါတယ်အသုံးကလည်းမကျရှုပ်လိုက်လဲရှုပ်နေသေးတဲ့ဘုရားဝင်ကြီးဟာအမြင့်လိုက်ရှာပြီးအမြင့်ဖြတ်လိုက်ရလို့ရှင်ဘုရားမျိုးပြုတ်ပြောပေါ့ဗျာဒီမှာလဲခန္ဓာဒုက္ခသစ္စာကြီးပြုတ်တော်မဲ့တရားလို့သိသိချာချာမှတ်ပါခန္ဓာဘာသစ္စာကြီးပါလေဒါကြီးပြုတ်အောင်ယနေ့တော့ဖြင့်ဒကာဓမ္မတွေခွင့်ပြုသေဖို့လိမ့်မယ်ဆိုတာအောက်မေ့ထားတာပေါ့ကောင်းပြီဒါဖြင့်ကြိုးစားမယ်ကြင်မယ်ကြံမယ်ဆိုတာကနှလုံးသွင်းရပါတော့ဆိုတော့ဥစ္စာသတိပေးရပါတယ်နော်ဒါကြောင့်မနေ့ကပြောခဲ့တယ်ခင်ဗျားတို့သူတော်ကောင်းသားမရှိကြလို့ရှင်ဆရာတော်သမတော်သံဃာတော်ရှိပညာရှိဧတံမရှိကြလို့ရှင်ဖြင့်ဒီအံလေးမှာကြားဖို့ရှိသေးရဲ့မရှိပါဘူး။ဒါကြောင့်သူတော်ရှိကမြတ်တရားနာဆိုတာလေးကမမေ့နေနဲ့နော်။လွန်စွာအထုနန္ဒီယုတ်ကိုဖြစ်ချုပ်ဉာဏ်ဖြင့်အင်္ဂါယံမှန်ပင်မဲ့ရာကြောင်းကိုလက်ကြပါအောင်သူတော်ရှိကမြတ်တရားနာလွန်စွာအထုနန္ဒီယုတ်ကိုจิตชุบญาณเนี่ยงาเองมันเป็นไม่อยากจะปุโรสิกะเมตตานะวันวาอาทุนันเนยุคุจิตชุบญาณเนี่ยงาเองมันเป็นไม่อยากจะปุโรสิกะเมตตานะวันวาอาทุนันเนยุคุจิตชุบญาณเนี่ยงาเองมันเป็นไม่อยากจะโอเคต้องเยอะแล้วสินยากเลยครับเนี่ยอารมณ์ยากเนาะအော်ဒီအချိန်တိုင်းသွားရမှာပါလားဆိုတာသိကြကြဒီအချိန်တိုင်းမှာမသွားလို့ရှင်ရကုန်ရဘူးဘယ်နေကြလားလဲဒါလေးပြန်လဲတဲ့ဝန်သာသေးပဲကလာပါလေဟောဒီကန္တငါးရင်ကငါးဘက်ကလည်းတရားတော်မှာဖယားလာပြီးကလာထောင်ရတွေကဖန်ဆင်းလို့ဖြစ်တာလားလို့လက်သက်ရှာလိုက်တော့ဘာပြောပါလဲအော်ဒီမှာကဖြစ်စီတာဆိုတာသိကြသွားတယ်ဒကာတော်ကဘယ်လိုကဖြစ်စီတာတဏှာစုတော်ကြောင့်တဏှာခင်မှုကြောင့်ပါရီပေါ်လာတဏှာငါးပါးပေါ်လာတယ်လို့သမသနာသုံးပါခေါ်ပါတယ်နော်ဒါရင်ဒါဖြင့်ဃာရမတို့ဒီတဏှာကလည်းငိုးပေါ်ကြလားလို့မေးဖို့လိုလားဒီတဏှာကငိုးပေါ်ကြလားလို့ဃာရမတွေကမေးတဲ့အခါကျတော့ဘုရားခင်ကိုရမေကြီးကဒီခင်ယမညာဆိုတဲ့သကုသောတာကာဏသေဝကာယမနတို့ကြောင့်လို့ခေါ်လိုက်ပြန်နော်သကုသောတာကာဏသေဝကာယမနတို့ကြောင့်ဘာဖြစ်တုံးတဏှာဖြစ်ဒါဖြင့်တဏှာပဲကလာပါလိမ့်မလဲလို့ဒီခင်ယမညာလားသဘောကျရဲ့တဏှာပဲကလာပါလိမ့်ဩဘုန်းကြီးတို့တရားဓမ္မတွေတဏှာလဲအလေးပေါင်းမဟုတ်ပါလားတဏှာလဲအလေးပေါင်းလို့ဆိုကြမလားဘယ်ကလာတာပါလဲအဲခင်ယမင်းရကလာတယ်ဆိုတော့သကုသောတာကာဏသေဝကာယမနာပါတယ်ဒကာဓမ္မ
အဲမျက်လုံးနာနာကောင်းလျာကိုစိတ်ပေါ့ဗျာဒီကရတာတရားဓမ္မတို့ပေါ်ကြကောင်းပြီဒါဖြင့်ဒီတနာအလေးပေါက်လာတရားဓမ္မတို့ခင်ယမင်းရကလာတာလားအင်းခင်ယမင်းရကအကြောင်းတမှုတရားတနာကဒုက္ခဒုရဏကုချုပ်သွားမယ်ဆင်ချုပ်အောင်ကျင့်နေကျင့်ဘာဆိုကြမလဲနကုလုံးချုပ်သွားမယ်ဆိုလို့ရှိရင်ပြန်ဘာဆိုကြမလဲဒီရောရသစ္စာရှင်းပြီနော်ကောင်းပြီဒီလိုသစ္စာတွေတော့သိပြီဒီကလာနေတော့ဩတို့တွေကလို့ဆိုလို့ရှိရင်ဖြင့်ချုပ်အောင်ကျင့်ရမယ်အကျင့်ဟာတို့အကျင့်ပါလားဆိုတော့မပေါ်လာသေးဘူးအဲဒါကြောင့်ဘုရားခင်တို့အများကြီးကတဲ့ဒုက္ခကအန္တံကရိတ္တိဒုက္ခကဒုက္ခသစ္စာဤအန္တဆုံးကိုကရိတ္တိမျက်မှောက်ပြုနေအောင်လုံးလိုက်စမ်းပါကွာဆိုတဲ့ဥစ္စာကိုအရုဏဝရီတုတ်မှာတန်ရုပ်ပါဠိတော်ဒေဒေချာချာဟောထားတဲ့ဒုက္ခဆုံးအောင်လိုက်ကြလိမ့်မယ်။မှန်ပါဗျာ။ကောင်းပြီ။အပြင်ငဃာဓမ္မတို့ဦးအကြောင်းကျိုးတွေဆက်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 လာတော့ခေယမင်းရသည်ငဃာဓမ္မတွေကတော့ကိုယ်မျက်လုံးကိုယ်နာကိုယ်နှကောင်းကိုယ်လျာကိုယ်ကိုယ်ကိုယ်စိတ်ပေါ်ပြီ။နေဣဇ္ဇရိကယရဏ6ပါးလို့လဲဆုံးနေပါရဲ့ဒီယရဏတွေကြောင့်တရားဓမ္မတွေတဏှာဖြစ်ကိုယ်မျိုးလုံးတွေများကိုမှန်ထဲမှာကြည့်လိုက်တဲ့အခါကျတော့ဩတကယ်ကိုယ်မျိုးလုံးတွေကလည်းဘေးကဖြူနေအလဲကအနဲ့နဲ့ကြီးနေတာပဲဆိုပြီးအမကိုယ်မျိုးလုံးများကိုမှန်ထဲမှာသာယာပြီးနေတဲ့အခါမျိုးလုံးရောတဏှာမဖြစ်ဘူးအင်းနားလို့ကြည့်ရင်လည်းရှိပဲလို့ဘာဖြစ်ဖြစ်ကြားပြီးပဲရှိတယ်ဆိုတော့နားကြောင့်ကတဏှာမဖြစ်ဘူးလားငါကောင်းလို့ရှင်နိုင်ဆိုင်နိုင်သေးတော့တော်သေးတာပဲဆိုတဲ့တဏှာရောသိရလေးကစားနိုင်ကောင်းနိုင်သေးလို့တော်သေးတာပဲဆိုတဲ့တဏှာရောကိုယ်သေးတာလည်းသွားနိုင်လာနိုင်လုံနိုင်ရှားနိုင်သေးတာနဲ့တော်သေးတာပဲအခုကျုပ်ကျုပ်ပေးနေတာကျုပ်စိတ်ကောင်းအတွက်ကျုပ်ပေးနေတာကျုပ်ကအမှန်စိတ်ကောင်းတယ်ကိုယ်စိတ်ကလေးကိုကောင်းတယ်လို့မသာယာဘူးလားဒါကြောင့်စိတ်ကောင်းကောင်းကောင်းမွန်မှမရဘူးဒါကြောင့်ကျုပ်ကစားတော့ပြီးသားတဲ့ဒီနေ့တွေနဲ့ဒီဒီမျိုးကြီးကိုအမျိုးမျိုးရဲ့ဆောင်ပြီးဒီကလာနေနေတဲ့ကျုပ်စိတ်ကောင်းလေအမေရိကဓမ္မတွေကိုယ်စိတ်ကလေးကိုကိုယ်သာရနေတဲ့အခါပါလေပြီးတော့ကျွန်တော်တို့ကဆုံးကအေးစိတ်ကောင်းကောင်းထားနော်စိတ်ကောင်းကောင်းထားစိတ်ကောင်းကောင်းထားစိတ်ကောင်းကောင်းထားလို့တို့စားတော့နေရတာနိဗ္ဗာန်သွားမယ်လို့ပါကုန်ပါဘူးစားတော့ကလည်းချိန်ကုန်နေတာပဲရိပ်ပြီလားစိတ်ကောင်းကောင်းရှိလို့စားတော့နေရတယ်အမလေးနိဗ္ဗာန်များအပ္ပကောင်မချေဘူးအသာကောင်မတဲ့ပါဗျာဓမ္မတွေကဂိုင်းဒါနဲ့ဒီ၆ခုကိုမသာယာဘူးလားမသာယာပါဘူး။ဒါဖြင့်ဒီ၆ခုဒီကခင်ယမင်ယာကြောင့်ဒီတနာလာပါလေ။ဒီတနာလာတော့ဒီကနာဟောဖြစ်လို့ဒါဖြင့်ဘုရားဓမ္မတို့ဒီလိုလုံးကြတယ်လို့ဘုရားခင်ကိုရမြကြီးဒီပဲအတွက်ကြောင့်ပွင့်လာပါလိမ့်မလဲလို့မျိုးကမလို့ဘူးလား။ရဲ့ကံကိုမေ့ပြန်လာတာဒီဆုံးမတွင်တင်ဖို့သာကလေးကြီးတတ်တာဆိုတဲ့အချိန်ဆုံးမတွင်တင်ခြင်းလုံးလို့ပြန်လာတာဘယ်လိုကြောင့်ပြန်လာပါဆုံးမတွင်တင်ခြင်းလုံးလို့ပြန်လာတော့ဘုရားကဒီကနားမှာဒကာဓမ္မတို့ဘုရားသခင်ကရုဏာကြီးကရပ်ပြီးဒီကလာဒီနားနေပါလေတဲ့ခင်ဗျာမယားနားကနေဘုရားသခင်ကရုဏာကြီးရဲ့နေတဲ့ခင်ဗျားတို့ကုသိုလ်ရှင်ကဒီတနာကုသိုလ်ရှင်မိုက်ကဒီတနာကိုလက်ကင်ထားဘုရားရှင်မိုက်ကဘာလဲကင်ထားပါလေ။တဏှာလဲကင်ထား။ဘုရားရှင်မိုက်ကတဏှာလဲကင်ထားတော့ဘုရားရည်ရည်ရက်။ဟေးဘုရားရှင်မိုက်ဘောနာဆိုတန်တရားကမင်းကလည်းအနတ်ကဘယ်တော့မှမပြေခဲ့ဘူး။ရောက်ရမင်းမျိုးလုံးနေနာမင်းတော့မင်းကိုမစိတ်တွေမင်းခင်လိုက်မယ်။ဘုရားရည်နာရက်ပြော။သူကရောက်ရမှာဒကာရမတွေခင်တော့မင်းတဲ့သဘောပါ။မှားဘူးလား။တဏှာသဘောကဘာလဲ။ရောက်ရမှာခင်ဗျာမင်တတ်တဲ့သဘောပါရနောဒကာဓမ္မတို့ကိုကိုလေးဘယ်နဲ့နေကြလဲဟာကိုကိုကကုန်ခင်ခိုးလာလို့ကြောင့်ပြောသေးခင်ဗျာရောက်ရတယ်မရောက်ရကိုကိုရှင်ခင်ခင်ကောင်းတယ်ကြီးအောင်နေဒကာဓမ္မတို့ဘယ်လိုများအောင်နေမလိုက်ကြတို့ငငယ်ဓမ္မရှင်ဒီကိုကိုကိုစောက်ချောက်တတ်ပြီခင်ဗျာမင်တတ်ပြီနင်တို့များမိုက်ကြယူလုံးရှိသေးတယ်အစရှိရင်လည်းလူကြီးသူမတွေကလည်းဒီကိုပြောရင်ပြောနေတဲ့သဘောတွေကလည်းဥက္ကမောင်မရှိလားပြရပါဘူး။အင်းကိုကိုကိုခင်ရမှန်ရမှာလားတရားဓမ္မတွေသစ္စာသိရမှာလားသိရပါဘူး။အဲ့တော့ဘုရားသခင်ကရုဏာကြီးကဟေးဘုရားရှင်မိုက်ဒါဘုရားရှင်တဏှာရှိတဲ့ဘုရားရှင်ပေါ့ဗျာ
ဒီပြည်သူတွေကဘာပါလိမ့်။တဏှာကြီးတဲ့ဘုရင့်ရှင်ဆိုပြီးကြတော့ဘုရားရှင်ကရုဏာကြီးကဒီနာရ။ဟောတယ်ကွာတဲ့။အနံ့လည်းကောင်းပါလေ။အရသာလည်းကောင်းပါလေတဲ့။အရက်တွေပါပဲ။အနံ့ကောင်းအရသာကောင်းအရက်တွေ။တို့တော့ဒီရက်တွေအစိမ့်နေရောတာ။ဒီရက်6မျိုးကဘာနဲ့ရောတာ။အနံ့ကလည်းကောင်း။အရသာလည်းရောတာ။သူတို့ဇမိုင်းသွားမကောင်းနဲ့သွားတော့လို့ရှိရင်မင်းတွေကသေလဲသေလိမ့်မယ်မသေးတော့မလာမှဖြစ်လိမ့်မယ်။ဘုရားကဒါကြောင့်သုံးပါကျန်တော့ဒီနာပွင့်လာပါလေဆိုတော့သဘောကျ။ဘုရားဘယ်နာပွင့်လို့ဆိုတော့ခင်ဗျားတို့ခင်ယမင်းအနာကနေပြီးဒီကလာပွင့်နေပါလေ။ဘုရားဘယ်နာပွင့်ပါလေ။ခင်ယမင်းအားဖွင့်ကဣဇရိကယရဏ6ပါးကနေပြီးဒီကလာဘုရားခင်ကိုရမကြီးရောအခုဒဂါရမတွေဆုံးမနေတဲ့ဆရာသမားတွေရောဒီဒီနာစောင့်ခင်ဗျားတို့ကတော့တွေးရခင်တော့မယ်ဆိုတော့ပြီခင်ဗျားတို့ကတော့ဘာပါလိမ့်တွေးရခင်တော့မယ်ခင်လို့ရှိရင်ဖြင့်ဒဂါရမတို့တွေးရကိုစားလိမ့်မယ်တွေးရကိုတောက်လိမ့်မယ်ဆိုတဲ့နဲ့ခင်လိမ့်မယ်ဆိုတဲ့နဲ့တထထဲလို့မှတ်လိုက်စမ်းတွေးရခင်လိမ့်မယ်တွေးရစားလိမ့်မယ်ဆိုတာဒီဒါဖြင့်အေးဘုရားရှင်မိုက်မင်းကဘဝတန်လျာကသေတာတောင်မှသာဘောခင်ရတဏ္ဍသမီးဘောခင်ရတဏ္ဍကိုယ်ခန္ဓာဘောခင်ရတဏ္ဍဒီလိုပြီးလာတာမင်းဒီဘဝနဲ့ရောက်ရမယ့်ခန္ဓာကြီးမင်းခင်လို့မယ်ဆိုတဲ့ဒီအာရဏတွေသူမခင်ရဘူးလားအဲ့တော့ဘုရားခင်ကိုယ်မကြီးရည်နာရပြီမင်းကအငတ်တွေသေးလာတော့ခုရောက်ရမှာမင်းရထားတဲ့အာရဏတွေခန္ဓာတွေကိုမင်းဒီကားတဲ့ဆိုလို့ရှိရင်အယံတော့ဒီမှာအယံစားပြီးမယ်အစိမ့်ရရထားတဲ့ရက်တွေကွာဘုရားကရည်နာစောင့်နေသဘောကျဘုရားခင်ဗျာမင်းအနားဆောက်ဒီလိုလူဇမိုက်ကစားတော့မယ်မျိုးတော့မယ်သိတော့မယ်ဆိုတဲ့သဘောကဘုရားဇမိုက်မှာရှိပြီးသားဖြစ်ဘုရားဇမိုက်မှာစားမယ်မျိုးမယ်သိမယ်ဆိုတာကရှိပြီးသားဖြစ်နေတော့ဘုရားကရေနာနေပြီးကာလကလေးလုံးနဲ့ဆောင်းတယ်လို့ပေါ့ဗျာစောင်းပြီးကာလတကဝနေရရှာတယ်ဒါသိဦးမြတ်ရွှေလိုရိမ့်မိလားဒါလေးကိုအစိမ့်နဲ့ရောထားတယ်ဆိုတော့အစိမ့်နဲ့ရောက်တာတော့ခင်ဗျားတို့ကခင်မိမိမျိုးမိသိမိမယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတွေဒီလေတွေလာမလားမလားလာဒီကံနာမရဘူးဒီကံနာရရင်ဒီလေတွေကအဲ့ဒါကြောင့်ခင်ဗျားကဒီနာရပေးကြတာဒါတွေကိုမြူကောင်းသိကောင်းနဲ့သဘောမဟုတ်ဘူးလေမင်းတို့ဒီကားလို့ဆိုလို့ရှိရင်မမျိုးရမသိရပဲနဲ့ဒီဥစ္စာကိုအမှန်ကန်သိရမယ်တရားဓမ္မတွေဒီချက်ကပါတဲ့ဥရိယနာတော့မြေရန်သိကျင်နော်ဘုရားကဘယ်လိုဖြစ်စေကျင်နော်ဘုရားကအစိမ့်နဲ့ရောထားတဲ့အရက်တွေမင်းသွားပြီးကလာတဏှာနဲ့မြေလိုက်လို့ရှိရင်ဖြင့်ဟောဒီခန္ဓာကြီးရပါတယ်ဒီခန္ဓာကြီးရရင်ဒီသေးဘွယ်ကြီးမင်းနဲ့ရလိမ့်မယ်မဆိုးဘူးလားတကယ်ဝဲဘုရားဒီနာပွင့်တယ်ဆိုတာပေါ်လာကြဘုရားဘယ်နာပွင့်ပါလိမ့်ခင်ယမင်းအားဆိုတော့စက်ကူတော်တဲ့ကာဏ္ဍဆိုတော့ကာယမနာနာကနေပြီးဒီကရအမြဲဆောင်နေရရှင်ပါပါဘုရားအဲဒါကြောင့်ဒကာတော်မတို့ကုလူရှင်မိုက်တွေကားလို့ရှင်ဖြင့်ရောက်ရမှာအယံဖြစ်တာကုလူရှင်မိုက်ကဘာပါလိုက်ကိုယ်ခန္ဓာလေးခင်လိုက်တာပဲကိုယ်နဲ့ဤသက်တာတွေကောဥကုလူရှင်ဆိုလိုက်တာဒကာတော်မတို့အငတ်ဖြစ်နေတာတွေးရတော့တွေးရစွာဆိုတဲ့အိဗယ်ရောက်နေအောင်တဲ့လဲဆိုပါအခုဘာမှသင်္ခါရလေးရရတဲ့ပုဂ္ဂိုလ်များဘာကြော်လို့မင်းမနဲ့ပြောကြဘာမှမတော်ဘူးနော်ဘာမှမတော်တာကိုခင်ဗျားခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ခင်မိမြို့မိတောက်မိတယ်ဆိုတာလည်းပြောကြရလို့သေးလားတော့ကြားလို့တဲ့ပုဂ္ဂိုလ်မှလည်းထုတ်တူပဲမင်းမလို့တဲ့ပုဂ္ဂိုလ်မှရောထုတ်တူရခင်မိမြို့မိမြို့မိကြတာဒီပဲဆိုရင်တော့ကဘာဖြစ်လို့ဒီဥစ္စာဒီလိုဖြစ်လဲ။ဦးဘွားများစွာကနတ်ပြည်ကလာသေးခဲ့တဲ့အတွက်တွေးရတော့ပြန်တော့မှာပဲမျိုးမှာပဲ။ဟုတ်ပါဘူး။သဘောကျ။တွေးရတော့တော့မှာမျိုးမှာပဲဆိုတော့သေချာပေါ်ကြ။အဲ့ဒါကြောင့်အခုတရားဥပဒေတွေမှာတရားဓမ္မတွေမှာတချို့အိမ်တော်မပြုတဲ့ပုဂ္ဂိုလ်ကလည်းညီလေးတန်းလား။ဟုတ်လား။သူ့မလေးတန်းလား။မွေးကြတာလေးတန်းလား။ရောက်ရမျိုးထားလား။သဘောကျ။အိမ်တော်ကြီးကပုဂ္ဂိုလ်ကတော့ဟုတ်တယ်ကွာခင်မဆိုင်နိုင်ဘူးဆိုကိုကကိုမျိုးမယ်ဆိုပြီးမျိုးနေအိန္ဒာကြီးရဲ့ဘုရားကိုကကိုမျိုးတယ်အိန္ဒာမကြီးရဲ့ဘုရားနားမင်းမျိုးတယ်ဘာလို့လဲငါလုံးလူမင်းနဲ့ဆိုကြဘုရားငတ်တာပါလိမ့်ဗျာတဏှာကငတ်တယ်ဆိုတာပေါ်လာကြ
အဲ့ဒီနေရာချင်းကရောက်ရမြန်မာဆိုးတဲ့တော့ဟောရလေဟဲ့အရက်ကြီးကွာတို့တော်ရရက်ကြီးအစမ်းကောင်းပါလေနန်းလည်းကောင်းပါလေတို့တော်လည်းအစိမ့်နဲ့ရောထားတော့မင်းသွားမကောင်းနဲ့ဘယ်သူမှမရှာပါလိမ့်ခင်ဗျားတို့ကတော့တွေ့ရင်ဗာကိရှင်တောက်ခြင်းနဲ့ခင်းခြင်းနဲ့မင်းခြင်းနဲ့မြို့ခြင်းနဲ့သိခြင်းနဲ့ဆိုတဲ့သဘောပါကခင်ဗျားတို့ကြီးဘဝနဲ့ကငတ်လာတော့ဒီတိုင်းပဲတရားယုံနေတွေ့လို့ရှင်တွေ့တာနဲ့ပြင်နေတဲ့ခင်ဗျားတို့တောင်းမိမြူမိတာပဲဆိုတာပဲသဘောပါကြ။မှန်ပါဗျာ။တေကြောက်ဆရာကောင်းပါလားဓမ္မတို့။မှန်ပါဗျာ။သဘောရောက်ကြ။မှန်ပါဗျာ။အဲဘုရားဘယ်နာနေကုန်ပါလိမ့်မလို့။မှန်ပါဗျာ။ခင်ရမင်ရနာနေဘုရားစောင့်။အေးဘုရားရှင်မိုက်မင်းတော့ဘဝလည်းမဝပဲနဲ့ငတ်ပြီးသေးခဲ့တယ်။မင်းဒီဘဝလည်းအခုရောက်ပြန်ပြီ။အခုရောက်တဲ့နေရာမှာမင်းနေကြလို့ညမတွေလုံတော့မယ်အစိမ့်နဲ့ရောက်တဲ့ရက်ဒီမင်းပါအောင်တော့မယ်သုခိဘုရားခင်ကိုရမဲကြီးဒီကနေ့စောင်းဒါကြောင့်ဘုရားခင်ကိုရမဲကြီးဟောတာပွင့်လာတဲ့အခါကျတော့ဒီတရားတွေအစိမ့်နဲ့ရောက်တာဒါလည်းကိုခင်လိုက်လို့ရှိရင်ဖြင့်တရားဓမ္မတွေစဉ်းစားကြည့်ကိုယ့်မျက်လုံးနဲ့ကိုယ်ခင်လို့ရှိရင်တဏ္ဍာမလားဘူးလားမှန်ပါဗျာတဏ္ဍာလည်းဥပါဒဏ်ကောင်မှန်ပါဗျာကံကောင်ဟုတ်ဇာတိဆိုတဲ့ခန္ဓာငါးပါးပါပါဘုရားဟုတ်ဇရာမရဏဆိုတဲ့သေဘွဲ့ပါပါမလားဘူးလားဒါမြုံမိလို့ပါပါဘုရားတော့ကြဒီဟာမြုံမိတဲ့တဏှာနဲ့မြုံလိုက်တဲ့အခါကျတော့မြုံတာကတဏှာဆွေးလန်းတာကပါပါအာဟုတာကပါပါကံကနေပြေရှားတယ်တော့ဗာရိယခန္ဓာငါးပါးရတော့ဘာဘွဲတွေနှွေးရဘုရားဒီဘွဲတွေမနှွေးရဘူးတောင်းမိလို့ဖြစ်ရဒီဟာလေခင်မိမြုံမိတောင်းမိလို့ဖြစ်ရရှင်းကြဒါဖြင့်အာရဏ၆ပါးကိုခင်မိမြုံမိတောင်းမိတဲ့အတွက်တရားဓမ္မရဲ့တဏှာဥပါဒံကံဒီပေါ်လာပြီးကာလခန္ဓာဟောဒုက္ခသစ္စာတရားကြီးကပေါ်လာဘူးလားပေါ်လာပါဘူးပေါ်လာခြင်းနဲ့တပြင်သူကနေပင်ညော့ညောင်းနေပေါက်လာလိုက်တာဟူနာပင်ညော့နေပေါက်ပါလားပါလားပေါက်ဟူနာပင်ပေါက်ဩော်ဘုရားတရားဓမ္မတွေမှာရှေ့ဘာညော့နေများပေါက်ကြမှာပါလိမ့်ဟူနာပင်ညော့နေပေါက်တော့မယ်ခန္ဓာကြီးကလေဘယ်နဲ့ရမိခန္ဓာကြီးကအိုနာတယ်ညွန့်နေပေါက်ပါလေမလို့ဆိုလို့ရှိရင်ပြန်တရားဓမ္မတွေစဉ်းစားကြည့်တဲ့ဒီမိမိလေးခင်ယမညာကိုမြုံမိသိမ့်မိလို့မှန်ပါပါဘုရားဥက္ကမောင်ရေပါလေခင်ယမညာမြုံမိသိမ့်မိတာကတဏှာပေါ့ဗျာဆွဲလာတာကမှန်ပါပါငယ်ဆွဲလာတဲ့ခါကျတော့အထုတာကမှန်ပါပါငယ်အထုတော့ဘာလေရမှန်ပါပါတဏှာဘာလို့ရတော့ဘုရားဓမ္မတွေဘာညွန့်နေပေါက်ကိုယ်နာဒီညနေပေါက်လာတော့ဩော်ဒါမြူမြူအမြူမှားပဲအသိမှားပဲပေါ်ကြရှင်းပြီနော်ဒါကဘုရားခင်ဘုရားမြတ်ဒီနားကနေဒီပွင့်နေတယ်ဆိုတော့ပေါ်ကြမင်းတို့ကလည်းခင်ဘဝနာဆိုတာအငတ်နဲ့သေးလာတယ်အခုရောက်ရခန္ဓာကြီးကိုမင်းတို့ခင်နေဦးမယ်ခင်ဒီနာခန္ဓာကြီးရမရရင်ကိုနာဒီညနေပေါက်မယ်ဒါတွေခရကသိမဆွေးရင်လားကဲဘုရားဆွေးညောင်းကြတာပေါ်ကြအော်ဘုရားဝေနာပွင့်ပါလေ။အများတော်ကဘောရိဝေနာရှင်ပြန်ပွင့်လာအောင်မြင်ပါဖို့ရ။မဟုတ်ပါဘူးဒကာဓမ္မတို့ကိုရမေကြီးကဘောရိဝေနာရှင်ပြန်ပေါ်မှာတော့သူထိုင်တော့ထိုင်ပါလေတဲ့။ခင်ဗျားတို့တရားဟောတဲ့အခါဒီပြန်ကြီးကပါပါလာသား။မပါပါဘူးဒကာဓမ္မတို့ဒီပြန်ကြီးပါဖို့ခင်ဗျားတို့သံဃာမှာရှိတဲ့ဓာရီကိုဥပဒနာရှုခိုင်းရှင်းမလား။ခင်ဗျားတို့သံဃာရှိတဲ့ဒီသက္ကုသောတာကဏ္ဍတိကကာယမနတွေပါလုပ်ခိုင်းရှင်းမလားဒါပြန်ငါဓမ္မတို့ဒီလောက်ဟာဘုရားသခင်ကိုရမေကြီးကဒီနေရာကစောင့်နေတဲ့ကိုရိုကြီးအဖြစ်ပါပဲလို့မှတ်လိုက်စမ်းပါဘုရားအာရဏ၆ခန်းနဲ့ကိုရိုကြီးပါလုံးနေပါလိမ့်စောင့်သူတို့ဇမိုက်ကဘာစိတ်ကူးနေတော့မြို့မလို့မြို့မလို့သိမလို့စိတ်ကူးနေတဲ့အခါဘုရားကဟေးဘုရားဇမိုက်သက္ကုသောတာကံဇေဝကာယမင်းတို့ဒီကားလို့ဆိုရင်ဖြင့်ဟေးအရှင်ကကောင်းပါလေအနန္တကောင်းပါလေကျောသာအရှင်ရေရတာတဲ့အရက်ကြီးကွာဘာမကောင်းလဲမသေးတော်မလားမသေးရင်လည်းမသေးတော်မလားမှဖြစ်လိမ့်မယ်ဆိုတဲ့အိဗယ်နဲ့ဘုရားဒီနာရက်ပြီးပွင့်ဟုတ်ပါဘူးဘောကြရဲ့ဘယ်ဘုရားပွင့်တဲ့နေရာဌာနသိပါပြီအင်းအိန္ဒိယမှာပွင့်လားဘယ်ကပွင့်ပါလိမ့်ရှင်ရမေယနာမှာဒီနေရာနေဟောရှာတာရိပ်မိဗလားအဲ့ဒါရှင်ရမေယနာကနေပွင့်တယ်ခင်ဗျားတို့တချို့မြတ်စွာဘုရားရှင်ကိုရမေကြီးရဲ့ဒီကားလို့ရှင်တာဝရင်တော်သွားဟောတယ်ဒီဟာဒီဟာတွေမကောင်းဘူးမျိုးပြအောင်ဟောတာပဲဟုတ်ပါဘူးဟောဘုရားဇမာကြီးသွားဟောတယ်ဇမာကြီးသွားဟောတယ်ဒါတွေမကောင်းဘူးမျိုးပြအောင်ဟောတာပဲ
ရှင်းမလားမိဂရာဘုံတော့ဘယ်မှာပါပဲနဲ့ဓမ္မစကြာတရားကြီးဟောတော့လေဒီနာကနေဟောတယ်ရှင်းပြီဗလားအဲ့တော့ပွင့်တဲ့နေရာကတခြားဟောတဲ့နေရာတပုံတော့ဗျာရှင်းမလားဒါဖြင့်ခင်ဗျားတို့တဏ္ဍာမလည်းအခုဆရာသမားတွေရောဘုန်းကြီးများရောအားလုံးပေါ့ဗျာဒီနာကနေစောင့်နေတာဒီနာကနေစောင့်နေခင်ဗျားတို့ကခင်ဗျားတို့ခန္ဓာကိုယ်ကြီးကိုခလုံးမထိစူးမကြီးပါစေနဲ့အသက်ပေါင်းကြာကျော်ရှိပြီကလည်းစိတ်တွေဥစ္စာယရနာသာလုံးကြီးတွေချွေရနေနဲ့နေပြရစီဆိုပြီးကိုယ်ခန္ဓာကြီးကိုတခါလဲပရိလိစိတ်ကစိတ်ခန္ဓာများခင်းနေလိုက်တဲ့အခါပါလိမ့်သေးတယ်ပရိကတရားခင်းတာကတရားပရိလိစိတ်ပြီကလည်းဟောင်းကြော်မီဒီခန္ဓာကြီးကြံ့မှာပဲဒီကိုယ်လည်းကြံ့မှာပဲဒီကိုယ်သားသမီးလေးတွေရောကိုယ်အောင်မင်းအောင်ပေါင်းပြရစီကိုယ်အောင်မင်းအောင်ပေါင်းပြရစီဆိုတော့ဘာလိလာလဲတဏှာလာကြီးပြ။သူကျမ်းမာယိုးယိုးလား၊သူပေါင်းညနာကအေးကြီးလား။ကဲဒါပြန်သူမြတ်တာထဲမှာတဏှာရောနေတာသူသိလိုက်သေးလား။အဲဒါကြောင့်ຢາກောမေတ္တာယဝင်စေတည်။ຢາກောຢາກကဝေຢາກောခင်မှုຢາກကမေတ္တာယမေတ္တာလိုလိုနဲ့ဝင်စေတည်သဲ့သား၏။ຢາກကဘာလိုလိုနဲ့မေတ္တာလိုနဲ့ຢາກကလုပ်ပလိုက်။ရင်းနေလား။ဒီခန္ဓာကြီးနဲ့ဘာလဲ။အဝမယံနေရပါလို့ကြီးဓမ္မဒီကားကြီးတွေလည်းမခွဲမခွာမှအတိပဲမပါဘူးလားအဲဒါကြောင့်ကိုယ်ခန္ဓာကိုမေတ္တာပို့တဲ့အခါမယုံယုံကတဲလာခဲ့နော်သားရိကနည်းတွေခမွန်နေတဲ့မခွဲကျင်တဲ့စိတ်ကလေးလည်းပါသေးလားဒါပြန်ပါတော့မခွဲကျင်လာကတဏှာဟုတ်လားပို့တဲ့အတန်းကမေတ္တာမခွဲကျင်လာကတဏှာပို့တဲ့အတန်းကအဲဒါကြောင့်ရာဂောမေတ္တာယဝင်စေတည်ຢາກໍຢາກဆိုတဲ့တရားကမေတ္တာယမေတ္တာလုံလုံနဲ့ဝင်သေးတယ်သူကနေပြီးဒီကလာမေတ္တာလုံနေလုံတာလုံနေမေတ္တာပို့ဘူးတဲ့ဘာပါလဲຢາກတဏှာပဲတဲ့ဒကာဓမ္မတို့ဘာလဲလဲအဲ့တော့မေတ္တာပို့လေရှင်းရှင်းလေးတော့လုံးကြပါလေတောင်းဝမ်းရလေနော်မေတ္တာပို့တဲ့အခါဘယ်လိုပါလဲတဏှာမပါဘူးဗျာຢາກမပါဘူးဗျာရှင်းမလားကျုပ်ပြန်ခင်လို့ဟိုမေတ္တာကိုပို့နေတာပဲသဘောကြီးဒီကသဘောကြီးလားခင်ဗျားပါပါလေတဏ္ဍာမေတ္တာပို့တယ်ကမေတ္တာမေတ္တာလေကရုဏာတို့ကတခြားမဟုတ်လားဗျာအဲတခြားကခင်ဗျားတို့ကဘုရုအဖို့များကြုံလို့မဲလို့ရှိရင်ဘယ်နဲ့ပြောကြအောင်ခင်ရမင်ရဖို့သွားပါဘူးခင်ဗျားတို့မေတ္တာဒါကြောင့်မစူးတာရှင်းကြပါလားရာဝမေတ္တာရဝင်သေးပြီဆိုတဲ့တိုင်းတဲ့ရာဝရာကဒီမေတ္တာရမေတ္တာလို့လည်းဝင်သေးပြီသတ္တဝါတဏ္ဍာမှာအဖို့ခိုင်းဒီလိုလားဘာနဲ့ပုံနေကြတယ်တဏှာနဲ့ပုံနေကြတယ်ခင်ဗျားတို့ရင်ကလည်းကျုပ်ပြများလူအိမ်ကလူလူမမာလာတာရမြင်ရတာပဲမေတ္တာအမြဲပို့နေအမှန်အိမ်ကလူမာဘူးတဲ့မေတ္တာကတော့အမြဲပို့ဒီမေတ္တာတွေဘယ်ရောက်ပုံပါလဲခင်ဗျားတို့ကမေတ္တာနဲ့စိတ်ဆိုးနေလိုက်တယ်ရှင်းစိတ်ကိုကမေတ္တာအဖြစ်ပဲလားတဏှာပဲလားတဏှာပါဘုရားဟောတဏှာနဲ့မကောင်းလို့ပို့မှာပေါ့ဒီမိကမေတ္တာဖြင့်ကောင်းကျိုးပေးရသမားကြအဲ့ဒီမှာခင်ဗျားတို့စစ်စစ်ကလေးပြအောင်လုပ်ပါဆိုတော့ကိုယ်လည်းဒီကြားညပြေကလာဒီတရားကိုအသုံးပြုပြီးပြေးလိုက်ပါတယ်ဆိုတာလည်းမှတ်လိုက်ကြမှာနော်။ဒါရင်တရားသမားတို့ကတရားဘယ်ရောက်ဖွင့်နေနေရသိပါဗလား။ဘယ်နာနေဖွင့်။ခင်ဗျားတို့ခင်ရမယန်ကနေဘုရားဖွင့်။အင်းဘုရားတော်ဖွင့်ပေါ်ရနေရာတုံများများဖွင့်ရ။ဒီဘက်ကသားလေးကြပြန်ခင်တော့အဲ့ဒီနာဘုရားသွားရအောင်မှဖတ်ထားတယ်နင်သွားမမြုံနဲ့။ဒီကလည်းမကြီးကြတယ်ငါခင်ဗျားတို့ကဘယ်လိုသိကူးရလဲခင်တော့မြို့မိမှာပဲဆိုတဲ့အိဗယ်မရဘူးလားအဲ့ဒီနံဖရဲသွားတာလည်းမမြို့နဲ့ပြုရင်ရှိခဲ့ဘာကြဒါလေးကဒူမာလေးအန္တလေးမှာရေးရရှိတယ်ဆိုပြန်တော့ခင်ဗျားတို့ကဘယ်လိုသိကူးရလဲအဲ့သွားမမြို့နဲ့မရှိခဲ့တာလေရေးပြီလားအဒီကနေပြီးဒီကလာမြည်လေဆိုတာခင်ဗျားတို့ကဘယ်လိုသိကူးရလဲခင်ဗျားမြန်မြန်မဲ့ပဲသိကူးနေပြန်တယ်မဟုတ်လားအဲ့ဒါမျိုးလက်သိတဲ့ဘောမပါဘူးလားအဲ့ဒီနေရာဖရားလိုက်ဝင်ရတယ်အဲ့ဒါလည်းမမျိုးနဲ့ဒါလည်းအစိမ့်နဲ့ရောထားတဲ့ရည်တိဟဘောကြပါလုံးအဲ့တော့အရည်ဆိုတာကမူးစေရစ်စေဘောကြအစိမ့်ဆိုတာကသိစေဒီအာယုန်တွေထဲမှာခင်ဗျားတို့ပြောနေလို့ရှိရင်ဒါမူးနေဘောကြနောက်ကြတာခင်ဗျားတို့ဒီအယုန်လေးကြောင်းဒီဘက်ကဥနာစီတွေတွေ့ရတာကအစိတ်နဲ့အစိတ်ပင်ပြီးပြီလားဒါဖြင့်ဒီအယုန်လေးကြီးကဓမ္မကဘူးလဲမှုစီပါတယ်ဆိုတာပေါ်လာကြပြည်နဲ့ပြည်နေတယ်ခင်ဗျားတို့
မများတို့သားလူသမီးတွေခန္ဓာတွေကဘာလို့လဲဓမ္မတို့စိတ်နဲ့ရောတာလေအဲ့နှစ်ခုထဲလိုက်ပါဘာနဲ့လဲအစိတ်နဲ့ရောတာလေအဲ့တဲ့ဓမ္မတို့မူးလဲမူးစေတယ်တပည့်ကြသေရောမူးလဲမူးစေတယ်ဆိုတော့ဒီဟာတွေကဝင်လာလို့ရှင်ဒီကိစ္စမင်းကြီးတွေကဝင်လာလို့ရှင်ဓမ္မတို့အဲသရကောင်းလို့ဆိုတော့ဥပဒနာလုံးကြီးသစ္စာရင်းမြင်တဲ့အလုတ်ကြီးလုတ်ပြပါလေ။ဘာဖြစ်လို့မူးနေ။ဘာကြ။မူးတော့သနာဥပါဒံကံတရားဖြစ်ဘူးလား။ဖြစ်ပါဘူး။ခန္ဓာမရဘူးလား။ခန္ဓာရတဲ့အခါကျတော့ဥနာလေးညံ့နေကမပေါက်ခဲနေပါဘူး။ဖြစ်ပါဘူး။ဟောဒါဖြင့်ဒီဟာတွေမြုံမိသိပြီတာကလည်းမူးလို့မြူတယ်။နောက်အချိန်ဖြစ်ပြီကလာဥဝဲနာဝဲသိဘခင်း။ဟုတ်ပါဘူး။ဘောပါ။ဒါဖြင့်ဘုန်းကြီးတရားဓမ္မတွေဒီဟာတွေပေါက်ကောင်းတဲ့အလုတ်လားမပေါက်ကောင်းတဲ့အလုတ်လား။အော်ဒါရီဟောရမယ်ဆိုတော့ဘုရားခင်ကရုဏာကြီးရဲ့ဘုသူရှင်ကလည်းကြိုက်လိုက်တာလွန်လို့ဘုရားကလည်းပြင်းယူမှလည်းဆိုရင်ပြင်းမအောင်ဘုရားဆိုရင်လည်းသဘောကျယူမှမဟုတ်ပါဘူးဆိုရင်လည်းပြင်းမအောင်အော်ဘုရားခင်ကရုဏာကြီးကပြင်းကရုဏာရောမေတ္တာရောဒကာတိတူကိုမြတ်ရှိသူတန်းကုန်ပြီဘုရားတို့ကလည်းတွေ့လို့ရှိရင်တော့ပြင်းတော့ပါဒါရီဟောအားနဲ့တွေ့ရင်ခင်မသမီးတို့အားနဲ့တွေ့ရင်နော်ဆွေမျိုးတွေတော့အားနဲ့တွေ့ရင်နော်ခင်ဗျားတို့ကလည်းမြေမသိမ့်မရေးထိတ်ခုနေတာပဲဘုရားခင်ကိုယ်တော်ကြီးရဲ့ဒီနာနေပြီကလားဟာအစိမ့်နဲ့ရောထားတဲ့ရက်တွေပါဟာအစိမ့်နဲ့ရောထားတဲ့ရက်တွေပါဟာဒီဟာမျိုးပြောနေရသဘောကျကြခင်ဗျားကတားမြင့်သမားခင်ဗျားတို့ကအတင်းမြေသမားသဘောကျခင်ဗျားကခင်ဗျားတို့ကအဲ့တော့ရှင်းကြလိုက်ပါမမျိုးတဲ့ပုဂ္ဂိုလ်တွေဖြင့်ဒကာရမတို့အဝိဇ္ဇာတွေအဝိဇ္ဇာတဏ္ဍာနဲ့မမူးလို့ပုဝဲနာဘတ်တွေဝဲတယ်လွတ်ပေါ်တယ်။ဒါလို့ရတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တာ။ဒါလို့မရတဲ့ပုဂ္ဂိုလ်မှာအယူဝဲရပေဝဲရသွားတယ်။သဘောကျ။မသေးခင်ယူတယ်။နောက်ကျတော့သေတော့အယူနေသေးတယ်။သဘောကျ။ဒါဖြင့်မျိုးတဲ့သိတဲ့ပုဂ္ဂိုလ်သာခင်သမီးခင်ဆွေခင်မျိုးခင်ကိုယ်ခန္ဓာခင်တဲ့ပုဂ္ဂိုလ်များဒကာရမတို့စိတ်နဲ့ရောတာလည်းရတော့နေကြတာပါလားမှန်ပါဗျာတော့ကြောက်ကြလို့ဒီစိတ်နဲ့ရောတာလည်းရဒီဒကာဓမ္မတို့မူးယုံနေပါမူးယုံပဲလားသိမှုပါသေးလားသိမှုပါဗျာဒါပြည့်မူးပြီကလာသိရှင်းစုသိတဲ့အလုပ်မှန်ပါဗျာကျန်လို့ရှင်းမူးဘူးသိရှင်းလို့ရတယ်ဘာကြကျန်လို့ရှင်းမူးဘူးမူးလို့ရှင်းနောက်ဆုံးမိပါဗျာသိရှင်းလို့သိရမယ်ဒကာဝမသိရပဲဗျာဒါဖြင့်ဒကာရမတို့ခင်တာပြီးမူတော်ပဲမူလို့ရှင်ဖြင့်ဒီခန္ဓာတွေမရဘူးတဏှာဥပါဒါမှုကိုဗျာကံယူကိုမှန်ပါဗျာတပည့်ကြတဏှာရမှုပဲဥပါဒါကလည်းကံကအယူကံကအယူကံနဲ့ဒကာရမတို့ဘယ်နဲ့ရောအယူကံဆိုတော့ဒုက္ခသစ္စာလုပ်တဲ့ကံကိုမှန်ပါဗျာဘာလုပ်တဲ့ကံမလဲဒုက္ခသစ္စာလုပ်တဲ့ကံဆိုတော့ဒကာရမတို့အဲတဏှာလည်းအယူဥပါဒါလည်းအယူကံလည်းအင်းသူကလုပ်ချင်တာကခန္ဓာငါးပါးဗာတိစ္ဆာဒီခန္ဓာငါးပါးကြီးကလည်းဗာရင်ရညောင်းညောင်းနေပေါက်လာပါလေဥနာတိညောင်းနေပေါက်လာတာဒကာဓမ္မတို့ကအပေါက်လွေးလို့ဖြစ်ရလက်တွေတွေ့ပြီဗာပါလေအပေါက်လွေးလို့တွေ့ရတာဆိုတာသိကြကြဘူးဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေမှာဒီနေရာမှာဘာရမပွင့်လို့ရှင်ကိုကျိုးတော့လှလာနေပြီအခုလိုနေတော့မှယူရယခုလိုနေတော့မှသာနဲ့ယူ၊သမီးနဲ့ယူ၊ပစ္စည်းနဲ့ယူမလာဘူးလားအဲသေတော့ဟောအကောင်းသေးလားယူသေးလားဒါဖြင့်ဒကာဓမ္မတို့ဟောရှင်တို့လည်းသူကြည့်ရတာစိတ်ပြိတ်တာယူနေရှာတယ်သေတော့ယူပြောက်နေသွားသလားယူသေးပဲသေရရှာတာဒါဖြင့်အနေမှာဆိုရင်အသေးမှာဆိုပါမနဲ့ဆိုကြအနေမှာတော့ယူလို့ဆိုတယ်အသေးမှာလည်းယောဂမပြောင်းဖဲနဲ့နေတဲ့အတွက်ဒါပြန်ဒကာရမအနေဆိုးအသေးဆိုးနဲ့ခင်ဗျားတို့ဂျုံတော့မယ်ဘုရားဟောတာနားမထောင်ရင်ဘုရားဟောတာနားမထောင်ရင်ဘယ်နဲ့တော့အနေဆိုးအသေးဆိုးနဲ့ခင်ဗျားတို့အားလုံးဝါရမယ်ဒကာရမတို့ဘုရားဟောတာနားမထောင်ရင်ဒါပြန်ဒကာရမတို့ထောင်တဲ့မထောင်တဲ့လည်းကဲခတ်ပါဦးဒီနေရာထောင်မှာလားတွေ့တဲ့နေရာထောင်မှာလားဟုတ်ရအောင်နဲ့တွေ့တိုင်းတွေ့တိုင်းဒီရက်ဒီအစိမ့်နဲ့ရောထားတဲ့ရက်ဒီမပေါက်မရအောင်စိတ်ကူးရမယ်မှန်ပါဗျာဒ
တယ်။ဒါအမှန်နဲ့လာပြီနော်တရား။ဘုရားဓမ္မရေဒီယိုစာရင်လမ်းခင်းတော့လွယ်စလုံးလုံးနဲ့အခုခါကြတော့ရှူရမယ်၊ပွားရမယ်အလုပ်ထဲရောက်လာပါပြီ။ဘယ်ထဲရောက်လာ။အဲ့တော့ဒကာဓမ္မရေဘုန်းကြီးကအလုပ်ပေးရမယ်အချိန်ဟာဒီနာကနေရပြီးကြလားဘုရားကလည်းမရှိတော့ဘုရားဟောတဲ့ဒေသနာတွေကြည့်ပြီးဒကာဓမ္မတွေဒါပြီးတော့လို့ရှင်ဖြင့်တို့ကဓမ္မတွေမှာဆိုင်နေရောထားတဲ့ရက်တွေတောင်းနေလို့ရှင်ဖြင့်ရှင်တော့ယူမနေပဲဘူးလားရှင်တော့အယူတွေ့တော့သိချင်းစုမဆိုးဘူးလားရှင်တော့တွေ့တော့နောက်ပြန်ဒကာဓမ္မတော့အယူတွေတရားလေခြင်းဆိုတဲ့ဥစ္စာတွေဒကာဓမ္မတို့ရှင်တော့မှာလဲလူပုံလည်းမရှိတော့ပါနဲ့ရှင်တော့မှာလဲဒီကဲကကြက်ပင်မင်္ဂလာများရှိသေးလားကြက်ပင်မင်္ဂလာတုံးပြီးကြလားသိရပါတယ်ဆိုတော့ဘယ်ဟာကောင်းတာပါသေးလဲဘုရားဟိုင်းကလည်းဒီနာရပ်ပြီးဆရာဘုန်းကြီးကဆရာသမားတွေကခရကဒါင်ဒါတွေမကောက်ရအောင်ပြောရအောင်ဒကာဓမ္မတွေဘယ်လိုပြောပြောရအောင်မကောက်ရအောင်မခင်ပြအောင်ဒကာဓမ္မတွေဒါပြောရအောင်နော်မကောက်မခင်ဘူးဆိုတော့မကောက်မမြင်တော့ဘူးဆိုတော့တဏှာဥပါဒံကံတွေကဘယ်နဲ့နေချုပ်သွားမချုပ်ဘူးလားပြီးလို့ချုပ်တယ်ကခန္ဓာလာသေးလားအဲခန္ဓာလာတော့ဒုက္ခသစ္စာညိပြီးလို့ချုပ်တော့ဒုက္ခသစ္စာညိခန္ဓာမလာတော့ပြီးလို့ချုပ်တော့ခန္ဓာမလာတော့ဟုတ်ဒုက္ခသစ္စာညိကိုဒီညောင်းညောင်းနေပတ်ဖို့လိုသေးလားအော်ဒါကျနိဗ္ဗာန်ရောက်တရားဆိုတာကဘာလဲမတော့ဘူးဘုရားနိဗ္ဗာန်ရောက်ဖို့အရေးမမျိုးဘူးရေးဟာနိဗ္ဗာန်ရောက်ဖို့အရေးဆိုတာပေါ်လာကြအပြင်ဘုရားဝေနာကပွင့်ပါလေခင်ယမေယနာကနေဘုရားပွင့်သူများရှင်စောင့်နေတယ်နော်စောင့်နေတယ်စောင့်နေတယ်ဒကာဓမ္မတွေဘုန်းကြီးကလည်းဒါတွေကိုရှုပါဒါတွေကိုရှုပါဆိုတာအမြဲပြောနေရမပြောရဘူးဒါတွေကိုရှုပါဒါတွေကိုရှုပါလို့ဆိုတော့ခင်ဗျားတို့ကဒီစက္ခုဆိုတာကိုယ်မျက်လုံးလေးလေစက္ခုလောကိပိယိပံသာဒိပံဣထေသာဒနာဟောပါဠိတော်လာပြီစက္ခုဆိုတဲ့မျိုးလုံးလေးကိုလည်းခင်ဗျားတို့ကပိယပါဒချစ်ပါတယ်ခင်ပါတယ်ဆိုတဲ့ဥစ္စာမျိုးတာပဲ။အဲဒါစက္ခုလောကေပိယဤပံပါဒဤပံဣထေသာဒနာ။ဥပိ္ပဇာမနာဥပိ္ပဒိနိဝိတမနာနိဝိတိခင်ဗျားတို့ကနေရင်းမျိုးနေတာပဲ။သောတံလောကေပိယဤပံပါဒဤပံဒီသောတာလေးဆိုတဲ့နာလေးကိုလည်းပိယပါဒနဲ့မျိုးနေတာပဲ။ဂါဏံလောကေပိယဤပံပါဒဤပံဂါဏရိဟုသောလောကတရားကြီးကိုခင်ဗျားတို့ကမျိုးနေပါလေ။မျိုးလား။ဇေဝလောကေဆိုတာလေဟာယုခရေးကိုလေအမနာမသာရပြဘူးလားသူလည်းမြေဝန်နေတာပဲမနောလောကေပိယဤပံတတဤပံမနောကိုလည်းခမရတို့ကချစ်ခင်တက်တက်မြေဝန်နေတာဣသေသာရဏဥပိ္ပဇမနာဥပိ္ပတိနိဝိတမနာနိဝိတိတဲ့ဒီတနာကလာလို့ချင်းဒီတနာဥပါဒံကံခန္ဓာ၅ပါးခန္ဓာ၅ပါးလာပြီးရာဇိတရာမန္တနာဝင်နေတယ်ဒါင်းဒကာဓမ္မတို့ခန္ဓာ၅ပါးကြောက်ရမလားတဲ့အစင်းရရထားတဲ့အရေးကြောက်ရမှာလားဒါမမျိုးမိဖို့အရေးကြီးတယ်ပေါ်ရခိုင်းတာဖြင့်ဒါမမျိုးမိအောင်လို့ဘုရားခင်ကိုယ်မြတ်ကြီးကဒီနာပွင့်ပြီးတကလားနေရှာတော့ဩဘုန်းကြီးတို့ဒကာဓမ္မတွေကလည်းတပ်ပံနေရာလုံးကလာတော့ဒကာသေးရောက်ရမျိုးလို့ဟုတ်ပါဘူးအမှန်ရောက်ကြမကောင်းဘူးအဲ့ဒါကြောင့်ဘုရားကဒီနာနေပြီဟေးဘုရားရှင်မိုက်ရုပ်ဆာအနိစ္စတရားဒုက္ခတရားအနတ္တတရားသဘောကြလားမှန်ပါဘူးယောဂတရားกว่าဘယတော်ဆိုတော့ဘေးတရားกว่าဒီ၅ခုเนี่ยမရှိဆုံးပါဒါမဲ့အနိစ္စတရားလည်းဟုတ်ပါလေဒုက္ခတရားရောအနတ္တတရားရောဟုတ်ပါလေပြီးတော့ယောဂတရားရောဟုတ်ပါဘူးဘေးတော်ရောဟုတ်ပါဘူးဟောဘေးပြမဲ့တရားရောဟုတ်ပါလေဒါကြပြန်အနိစ္စတော်ဒုက္ခတော်အနတ္တတော်ရောဂတော်ဘယတော်ဆိုရဲဒီတော်၅ခုနဲ့တစ်ခုခုနဲ့ပိုင်အောင်ရှုစားမင်းတို့မမြူပြီးတော့ဆိုတော့ရှုလေဆိုတဲ့ကဒကာဓမ္မတွေကစဉ်းစားလိုက်တာပေါ့ရှုလေဆိုတဲ့ကဒီမှာဥပါဒနာမဲ့ဝန်းလာဝန်းသေးဘူးလားအဲမမြူမိဘူးဆိုတဲ့သဘောတွေကလည်းမမြူတော့ဘူးဆိုတဲ့ဒါတွေကအင်းဒါတွေကမတော့ကောင်းတာတွေဟုတ်လားမမျိုးကောင်းတာလေမတော့ကောင်းတာလေမမျိုးကောင်းတာလေဆိုတော့ဥပါဒနာရှုပ်နေတာမတော့ကောင်းမမျိုးကောင်းဘူးပြောပြောနေတာမှန်ပါဘူးသဘောပါရဲ့ကျက်ကျက်နာထောင်ပါဒကာဓမ္မတွေဒီရေးဟာနေတိုင်းနဲ့ကြည့်တယ်လို့မှတ်ပါဥပါဒနာရှုပ်ဆိုတာမတော့ကောင်းမမျိုးကောင်းတာကိုကြည့်နေတာမှန်ပါဘူးဥပါဒနာရှုပ်ဆိုတာဘာပါလဲမ
မသာကောင်းမမျိုးဆုံးတာကိုအမှန်ကန်သိဖို့ရှုနေတာသဘောကျလားဥပါဒနာရှုကြတာပါလေမသာကောင်းမမျိုးဆုံးတာတရားလို့ဆိုတော့တဏှာနဲ့မခင်ကောင်းမမင်ကောင်းတဲ့တရားဆိုတော့ဒါတွေရှုအောင်မလားမရှုရတော့အဲရှုတဲ့အခါကျတော့ဘုရားရှင်ကိုရိယဘုရားရှင်ကိုရမင်းကဒါကိုမသောကံနဲ့မမျိုးကံနဲ့ဟုတ်လားမသိကံနဲ့ဆိုတာဒါတွေဝိပဿနာရှုပါကွာဒါတွေအနိစ္စတရားဒုက္ခတရားအနတ္တတရားရောဂတရားခန္ဓာတရားအနာယောဂတဘောကြဘယတော့ဘေးကမှာလေကွာမင်းတို့ဒီဥစ္စာဘေးလူကြည့်ပေးသားမှာဆိုတော့ဘယညာနေပေါ်အောင်ပြောနေတာရှင်းကြပါလားဘာပြောနေတာအဲ့တော့ဘယညာဒါတွေကြောက်เสียဒါတွေကြောက်เสียဆိုတော့ကြောက်တာကကြောက်เสียကအနိစ္စဒုက္ခအနတ္တကြောက်တာကမက်ကတော့ဖြစ်ကြောက်ရရာကြောက်တာကဟောပေတာကသမှုတရားဟုတ်လားဒီဘက်ကဓာရီမပေါ်တာကညီရောလားရှင်းမရှင်းသေးဘူးလားအဲ့ဘက်ကရှင်းပါလေဓမ္မတို့ဒါသစ္စာတွေကတွားခိုက်ကြပဲဒါဖြင့်ကြောက်ရရာတွေကဒုက္ခသစ္စာကြောက်ရရာမှန်ပြီလားအဲ့မဲ့ကသစ္စာလားတော့ပေတာကအဲ့ဒီဘက်ကခန္ဓာတွေမပေါ်တာကအဲ့ဒါကြောင့်ဘုရားဟောပေးတာပဲတခါတလေဗန်ရအောင်လို့ဟောပေးတာပဲဆိုတာဒကာဓမ္မတို့သေချာပေါ်လားပေါ်ပါဘူးသေချာပေါ်လာပါပြီတဲ့အမတန်ဖုတ်တန်လာပါပြီအဲဒါဖြင့်ဒကာဓမ္မတို့ရုပ်ဆာကိုရှုရတော့မယ်ဆိုတော့ဒီတိုင်းရှုလို့တော့မဖြစ်ဘူးတဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ခွန်းကပြောခဲ့တယ်သူတော်ကောင်းစိတ်ကောင်းမှကြားရှိဒီတရားမှန်ပြီလားဒီမှာရှိကလေဒီတရားလေးရှုအောင်လဲဆိုတော့သိတာနော်မှန်ပါဗျာမျက်မှောင်ရသေးပါခင်ဗျားတို့လည်းတော့မြင်ဝင်ဒါရီအကုန်ရှင်မလားမှန်ပါဗျာကိုခန္ဓာဖြစ်လို့ရှင်နေခန္ဓာပဲသာသိခန္ဓာဖြစ်ခေါ့မှန်ပါဗျာခင်ဗျားပဲလားသူတော်ရှိကအခုမြတ်တရားကနာတဲ့တွေ့တဲ့ခင်ဗျားတို့တွေကလည်းဆိုရင်ဟောဒါတွေအစိတ်တွေပါလားလို့သိမှန်ပါဗျာမျက်မှောင်ရသေးပါမှန်ပါဗျာအဲ့တော့ခင်ဗျားတို့အလုတ်ကလွန်စွာအထုတ်ပါဘယ်လိုအားထုတ်အောင်လို့ဆိုတော့ဒါတွေစိတ်တွေဒါတွေနေရှာတရားတွေဒါတွေဒုက္ခတရားဒါတွေနုဒ္ဒအနတ္တတရားဒါတွေရောဂတရားဒါတွေဘယတော့ဆိုတော့ဘေးပင်တဲ့တရားဒါခင်ဗျားတို့အလုပ်လုပ်အောင်မလုပ်ရင်တော့ကဘုရားဒါရင်ဒကာဓမ္မတို့တော့ဖြင့်လူချင်းကျေစုဆိုတော့ဒါတွေကိုအနိစ္စဒုက္ခအနတ္တရောဂဘယလဲယောဂလို့ရှုမယ်ဘယလို့ရှုမယ်ဆိုတော့သူတို့ကအနိစ္စဒုက္ခအနတ္တသူတို့ကယောဂတို့ဘယတို့မြင်နေမက်ကံဖြစ်ဘူးလားမက်ရရကဒီဘက်ကခွန်းကပြောခဲ့တယ်ခင်ဗျာမြင်တာမြေရပိတ်တဲ့သမှုရိယာတွေကဘယ်နဲ့ဖြစ်သွားဒါပေမဲ့သမှုရိယာတွေကဒီဘက်ကဒုက္ခတွေချုပ်သွားတော့ကိုသမှုရိယာသစ္စာနဲ့ဒုက္ခသစ္စာချုပ်သမှုရိယာသစ္စာချုပ်ပြီးတော့နိရောဓသစ္စာမပေါ်ဘူးလားပေါ်ပါဘူးခဲ့တာဖြင့်ဒီဒုက္ခသစ္စာကိုခင်ဗျားတို့မက်ကသစ္စာနဲ့ပွားများရမှာပေါ်ပါဘူးဒီဘက်ကဒုက္ခသစ္စာကိုပွားများတဲ့အတွက်ဒီသမှုရိယာသစ္စာကဒီလေဒီဘက်ကနိရောဓသစ္စာမပေါ်ဘူးလားပေါ်ပါဘူးဟုတ်တာဖြင့်ဒီတော့အလုံးမှန်ပဲဒကာဓမ္မတို့ဘယ်လိုဆုံးမဲ့အချက်အလုံးမှန်ပဲတဲ့အဲ့ဒီတော့တပည့်ရဲ့လူခရားဘယ်လိုလုပ်အောင်ပါတော့လို့ငဲလို့ရှိရင်ဖြင့်တဲ့နာမရူပပြိစ္ဆေလာကျမ်းမှာလာတဲ့ကာထာလေးကိုဒကာဓမ္မတွေယနေ့ကျွန်းပြပါမယ်အမနာဘုဒ္ဓံတော်လို့နော်ပရိပါကကမေနေဝံပရိပါဝိတဘာဝနာပရိစ္ဆာဇန်ဒီသင်္ခါရေပက္ခန္တိအသင်္ကတိအမှန်ကောင်းတဲ့အတွေ့ပဲဒါမပြောသေးဘူးဒကာဓမ္မတို့ဒါပါဠိတော်တိုင်းဖြစ်နေသေးတယ်ပါဠိတိုင်းဖြစ်နေသေးတယ်မသိတော့ခင်ဗျားတို့အလုပ်ဟာပရိပါကကမင်းရှင်ဝန်နဲ့ဟောဒီဝိပဿနာမေတ္တာကွာတဲ့ဓာတ်တွေဖြစ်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 အနိစ္စဖြစ်ဖြစ်ဒုက္ခဖြစ်ဖြစ်အနတ္တဟုတ်လားဖြစ်ဖြစ်ယောဂဖြစ်ဖြစ်ဘယလိုလဲဖြစ်ဖြစ်သာမြင်မရှိနေကြမှာလားဟောဒီမင်းနဲ့ခင်ဗျားတို့ခန္ဓာကိုယ်တွေကဝေဒနာပြဝေဒနာစိတ်ပင်စိတ်ပေါ့ဗျာအဲ့ဒါဥက္ကမတို့ကအများအားဖြင့်ကြည့်ပေးတာကြည့်ပြီးတော့ဒီဟာလေးကဒဂရမရည်ရင်လားမလားမင်းရင်ကြည့်ပါဗျာဒီဖြစ်ဖြစ်ကြည့်ပါဗျာဘာပြောမှာကျင်းနော်အဲ့တော့ပရိပါကကမေနေဝန်နဲ့အေဝံဤသို့ပရိပါကပရိပါကရင့်ကျက်တရားလေးရောဆိုတာဆိုတော့ဥက္ကမမဲ့ရင်ကျက်ဖို့အရေးကြီးဝိပဿနာမဲ့ရင်ကျက်ဖို့အရေးကြီးသဘောကျလားလောကုတ္တရာမကသူရင်ကျက်သူ့အတူဖြစ်လာလောကုတ္တရာမကခင်ဗျားတို့ဘာမှကုညီရမလဲဝိပဿနာမဲ့ရင်သူ့အတူဖြစ်လာသဘောကျကဲဒါဖြင့်ပရိပါကကမေနေဝံနဲ့အေဝံဤသို့ပရိပါကံရင့်ကျက်တရားစရောဆိုတာဒီဥပဒနာမဲ့ကဘယ်လိုဖြစ်ဖို့ရည်ကြည်ပါလဲရည်ကြည်ရင့်ဖို့ရည်ကြည်တော်ဓမ္မတို့ဘာရည်ကြည်ပါလဲရင့်ဖို့ရည်ကြည်တယ်ဥက္ကမောင်း
ဒါဖြင့်ဒါရီအရိကနာရီကိုရှုတဲ့အခါကျလို့ရှင်မျိုးလုံးရှိယူနာရှိယူခမရတို့ကူဆောင်နေကြက်ရရှုရှုလိုက်လို့ရှင်ဖြင့်ဒီမဲ့ကဘာဖြစ်လာမလဲသင်ကြ။မှန်ပါဗျာ။အော်ရင့်လာနော်။ဥက္ကမောင်းရှုပါများရင့်ပါဗျာ။အဲ့ဒါကြောင့်အိမ်ကြတာခန္ဓာစိတ်ကြီးပါဝေဒနာစိတ်တွေကဝေဒနာစိတ်ကြီးတွေကိုကြိုက်ကြိုက်တာရှုကြိုက်တာရှုလိုက်တဲ့အခါကျလို့ရှိရင်ပဲခန္ဓာထဲမှာဖြက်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 နဲ့ဟိုကရွာရွာရဒီကရွာရွာရနဲ့အင်းဟိုစိတ်ကလေးပေါ်လာဒီစိတ်ကလေးပေါ်လာနဲ့မလာဘူးလားအဲ့ဒါလေးတွေဘာပါလိမ့်မလို့ဘာပါလိမ့်မလို့ဆိုလို့ရှိရင်ပြင်းအင်းဒါလေးကအနိစ္စတရားတွေဒုက္ခတရားတွေအနတ္တတရားတွေရောဂတရားတွေဟုတ်လားဘယတရားတွေသာလို့ကများနေတယ်စဉ်းစားလို့ဖြစ်ဖြစ်ကလေးတွေသာတလုံးနဲ့နှုံးသွင်းလိုက်တော့သာရကငါ့ရဲ့ဖျားဟောတယ်ဒီနေရာမှာဟောရင်ဟောဖြစ်တဲ့ချက်ဝင်လာတယ်လို့မှားပါပါသဘောကျလားဖြစ်တဲ့တလုံးလေးရှိတယ်လေဒါဝင်လာတာပဲဒီပြန်ဘာဝင်လာလဲဖြစ်ပြအနိစ္စဖြစ်ပြဒုက္ခဖြစ်ပြအနတ္တဖြစ်ပြရောဂဖြစ်ပြဘေးရဒါကိုယ်ခန္ဓာဖြစ်ဖြစ်နေတာတွေကိုဟောကြအဲ့ဒါကြောင့်ဒကာဓမ္မတို့ဒီဖြစ်တဲ့ပဲရှိပါလို့ဆရာဘုန်းကြီးကတရိပ်ပေးလိုက်တော့သူရန်လာပါလိမ့်မယ်ဥပမာဝိရိယလားညာရင်ဥပက္ခမရင်ဒကာဓမ္မတွေပါရင်လားဥပက္ခမရင်လားမနော်အဲ့တော့ဩော်တပည့်တော်ဗျာဥပက္ခမဆိုတော့လောကုတ္တရာမမဟုတ်သေးပါဘူးဥပက္ခမပဲရှိသေးတယ်ဒါနဲ့များသေသွားမယ်ဆိုရင်လည်းဘာမှမပူနဲ့ရှင်ရင်သေသွားရင်မပူနဲ့ရှင်ရင်သေသွားလို့ရှိရင်မြတ်ပြေရောက်ပါလိမ့်မယ်မြတ်ပြေရောက်တဲ့အခါကျတော့နတ်သမီးရင်ဝင်ထဲမှာဓမ္မလေးဖြင့်သမီးဖြစ်မှာဖြစ်နေရင်ဝင်ထဲမှာသွားပြီးထိုင်ရဖြစ်တာယောက်ျားလေးဖြစ်လေထိုင်ရသွားဖြစ်တာဒီဝန်းလေးတော့မရောက်တော့ဘူးဥပမာဒီကလေးကွေတယ်ပေါ့ဗျာဒီပုံမှာသွားဖြစ်တာအဲ့ဒီသွားဖြစ်လို့ရှိရင်ဒီကဖြစ်ဖြစ်ရှုထားတဲ့ပုဂ္ဂိုလ်ကဒကာဓမ္မတို့အငုတ္တဘာတိတော်မှာသိချာလာတယ်နော်သူနတ်ပြည်ရောက်နေတယ်နတ်သမီးရင်ဝင်နဲ့ငါရောက်နေပြီလို့မသိသေးဘူးလေကုသခန္ဓာသူကြည့်ပြီးကလာဖြစ်ဖြစ်မြင်ပြီးဒီထဲကဘုရားဗန္ဒီရောက်ရောက်ချင်းတည်ဒီကဖြစ်ဖြစ်နေတာသိသွားလို့ရှိရင်ဟုတ်ပါဘူး။ဦးရရှိသေးရဲ့။ရှိပါပါဘုရား။ပို့လိုက်ကလေးကဖြစ်ဖြစ်ညာကသူ့ဒီပို့လိုက်ပြီ။ရောက်တင်တဲ့တကယ်နေတဲ့သောတာပန်တည်ပြီ။အတိညာလာရှိတာဘုရားဆိုတော့အိုဒီကအာစိဏကံပါသွားတယ်။ပါပါတော့ပါ။အာစိဏကံဆိုတာမပြည့်လို့ကျတဲ့အလုပ်ပါသွားတယ်။တဘာကြ။မပြည့်လို့ကျတဲ့အလုပ်ပါသွားတာဘုရားမြန်လိုက်တာ။အိုမြန်တာတော့မပြောနဲ့။ဒကာဓမ္မတို့နတ်ညာကစွတ်တို့ညာမျိုးနဲ့မတူဘူး။စွတ်တို့ကတော့ညာကတွေဟာရောက်သူ့ပေါ့နော်။ညံပေါ်မှာကလေးကကျတော့အနခဏထွေးရတဲ့ချောင်းဆိုးတဲ့ပုဂ္ဂိုလ်ကထွေးတဲ့ကလေးမရှိဘူးလားချောင်းဆိုးတဲ့ပုဂ္ဂိုလ်လည်းကလေးရှိတာလားအဲ့ဒီကလေးကဒကာဓမ္မတို့တပြည်သားလို့ရှိတယ်အဲ့ဒါညံပေါ်အုပ်နတ်ကအဲ့ဒါကိုမရှိဘူးအဲ့ဒါလည်းမရှိဘူးတပြည့်သူတွေကလည်းမရှိဘူးအဲ့တော့ညာနှလုံးသွင်းလိုက်ရင်လည်းညာဒါရီကဖြစ်ပြမင်းဖြစ်ပြမုံဖြစ်ပြဆုံးတဲ့ဒကာဓမ္မမင်းရဲ့ရှိပါတော့တော့ဖြစ်တယ်သူကအဖုံးမရှိဘူးတမကြကလေးကြိုးပြီးဖုံးသေးလားငါ့မှာကလေးကြိုးပြီးမရှိဘူးတရားဓမ္မ32ခွတာကမဆုံးဘူးလူမှာက32ပါးရှိတာကိုကေသာလုံးမှာငါကကျန်တယ်ဆိုတော့တရားဓမ္မတွေရပြီးတော့ပေါ့ဗျာလူမှာကလည်းခွတာသာရှိတယ်နောက်ကြတော့အဲ့ဒါကလေးရမ်းရှိဘူးသူရမ်းရှိဘူးပြည်လည်းမရှိဘူးဆိုတော့တရားဓမ္မတွေဆုံးနေတယ်မဆုံးတော့ညာမောဖုံးတဲ့တရားတွေကအဖုံးတွေကပွင့်မိတာဖြစ်နေကျွတ်တော့ညာကဒီကနေတိုးထွက်ကုန်မှာဗဇက်ကထွက်နေတာကိုဗဇက်ကနေပြီးကောင်းတာလည်းပြောနိုင်တယ်ဆိုးတာလည်းပြောနိုင်တယ်ညာပေါ်မှာဖုံးနေတာတွေကနည်းတာလည်းမဟုတ်ဘူးဒီကဖုံးလိုက်တလိုက်ကဖုံးလိုက်တိုးရဖုံးလိုက်ဆိုတော့တော်တော်ညာလေးရတရားဓမ္မတွေထိုးထွက်နိုင်နေရတာအဲနတ်ညာကြတာဒီလိုမဟုတ်ဘူးလေဒါတွေဖယ်ပြီးဖြတ်ခဏကဒုက္ခနာလဲလိုက်ပြီးနေတယ်ဖြင့်ဒါတွေအိဋ္ဌတာပါအစ်စ်ဖဲဒါတွေအနတ္တအစ်စ်ဖဲဒါတွေယောဂအစ်စ်ဖဲဒါလည်းဘေးနဲ့နေတာရှိပဲဆိုပြီးချက်ချင်းမြင်ပြီးကလာမလို့ရင်းနဲ့မညာတခါတည်းလားရင်ဝင်ထဲမှာပဲသွားတာကဒီကမြင်ဘူးလားအဲ့တော့ဝိပဿနာမင်းနဲ့သေလဲဘုန်းကြီးတို့တရားတော်အလုံးတရားဓမ္မတွေကမပူပါနဲ့မှန်ပါဗျာသဘောကျလားငါးပါးနဲ့ဖြစ်ပြမြင်ပြီးသေရင်မပူပါနဲ့တဲ့သူတည်းရောက်ရောက်တည်နေပြန်တယ်သောတာပန်ဖြစ်ပါလိမ့်မှန်ပါဗျာသဘောကျဟာအဲ့ဒါကနေလာဗျာဆိုလို့ရှိရင်အခုကြိုးစားအခုကြိုးစားတော့ခဏကပါဠိတော်မှတ်လာတယ်။ဒီဆိုရင်ကြက်လာလို့ရှိရင်တဲ့ရှိကဝေဒနာတွေဖြစ်ဖြစ်စိတ်တွေဖြစ်ဖြစ်တခုရှုနေလေတဲ့ဖြစ်ဖြစ်စီကိုပရိပါကကမေနေဝန်တဲ့ရင်ကြက်တဲ့အစဉ်တိုင်းဖြစ်လာလို့ရှိရင်ဖြင့်တဲ့ပရိပါဝိဒဘာဝနာတဲ့မင်းတို့ကပွားကပွားတယ်ပွားရင်ရင်ကြက်မှာပဲဖြစ်ဖြစ်သေးကြီးပွားပွားရင်ပါဖြင့်ဖြစ်ဖြစ်ပါဗျာအဲ့တော့ရင်ကြက်ရင်
မင်းတို့ကမသိရပါဘူးလေသူ့ဟာသူရင်းကျက်လာတာသူ့ဟာသူကြောင်းပါလိမ့်မယ်မှန်ပါဗျာဒီကားတော့ကဓမေနတ်ပါရေနတ်ပါရေဆူတောင်းလာတာလားအဲ့သူ့ဟာသူအချိန်ရောက်လို့နတ်သွားတာဘုရားကငါမိထုတ်ရုံပဲနော်ဘုရားငါပြန်ရေကမတူးမခါအောင်ကြည့်ရုံပဲရှိပါတယ်တဲ့နတ်ပါရေတော့ဆိုတော့နတ်တာလားနတ်ချိန်လို့နတ်တာလားဒီမှာလဲခင်ဗျားတို့ဥပဒနာညာနဲ့သာရှုပ်ရှုပ်ပေးပါတဲ့ရှုပ်ပေးတော့ဖြစ်တဲ့ပဲမြင်ပါလိမ့်နောက်သူရင်လာတဲ့ခါကျတော့မဂ္ဂင်7ပါးဖြစ်ပြီးဒီဖြစ်တဲ့တွေမရှိတဲ့နိဗ္ဗာန်ကိုသူ့ဟာသူကူးပါလိမ့်မယ်။မှန်ပါပါဗျာ။သူ့ဟာသူကူးပါလိမ့်မယ်။ဖြစ်တဲ့တွေမရှိတာကနိရောဓသစ္စာပေါ့လေ။ဖြစ်တဲ့တွေကဘာသစ္စာ?ဖြစ်တဲ့တွေကမှန်ပါပါဗျာ။အဲဖြစ်တယ်မရှိတာကမှန်ပါပါဗျာ။သူ့ဟာသူကူးလို့မရရင်သူ့ဟာသူကူးမှာခင်ဗျားတို့ကကူးပါရင်ဆိုလို့မရဘူး။မှန်ပါပါဗျာ။အဲ့တော့သူ့နာမရူပအကျမ်းကဒီနာမရူပအကျမ်းကလည်းဒကာဓမ္မလေပရိပါကကုမင်းနေဝင်ပရိပါဝိဒဘာဝနာပရိစ္ဆဇံကြီးသင်္ခါရီဒီသင်္ခါရတရားဆိုတဲ့ဖြစ်ဖြစ်တယ်ကိုယ်စွန့်ပြသင်္ခါရတရားတွေပါတယ်လို့စွန့်ပြပဋ္ဌာန်ကတိအဋ္ဌင်ကတိတဲ့ပဋ္ဌာန်ကတိပြည့်ဝသွားတယ်ကွာတဲ့အဋ္ဌင်ကတိဆိုတဲ့နိဗ္ဗာန်မဲ့ပြည့်ဝသွားရင့်နာနဲ့ပြည့်သွားရင့်နာနဲ့နိဗ္ဗာန်မဲ့ပြည့်သွားမရင့်နေတော့ကတော့ဖြစ်ဖြစ်ရှိဖြစ်ဖြစ်ရှိမှာပဲဒီညာနဲ့နေပါတယ်ရင့်တော့ပါတယ်နိဗ္ဗာန်မဲ့ဖြစ်ဖြစ်ရှိရပဲမပြေးပဲနဲ့နိဗ္ဗာန်မဲ့ပြေးသွားတယ်။ဒါခမည်းတော်ကလောက်ရတာသူရင်းတော့သူ့ဟာသူပြေးသွားတာ။ဒါပေမဲ့ခမည်းတော်ကဘာလို့ရရှိလဲခမည်းတော်ကလုံနေလို့ပဲရင်းရှိတယ်။ဒါကြောင့်ဝေငါရဲ့ဒီတော့ဝေငါဖြစ်ဖြစ်ရှိစိတ်ထဲတည်းလူကသဘောကျ။ကိုလူသူ့ဟာသူကူးလိုက်မယ်ဆိုတာတော့သိကြပါလား။ဒါကြောင့်ပရိပါကကမေလေဝံပရိပါဝိဒဘာဝနာပရိစ္ဆဇန္တိသင်္ခါရီဥက္ကမောသင်္ခါရတရားတွေအကုန်စွန့်နေမယ်လေရင်းလာလို့ရှိကျူရဉဏ်ရရရင်သင်္ခါရတရားဆိုတာတရားမှမင်းနဲ့ဖြစ်ဖြစ်ဒီစွန့်နေမယ်ဖြစ်ဖြစ်မရှိတဲ့ပဲဒီညာဝင်သွားလိမ့်သဘောကျဒါရင်ဖြစ်ဖြစ်ကိုရှိရင်ချုပ်လိမ့်ချုပ်ကြည့်ကြတာဖြစ်ဖြစ်မရှိတဲ့နိဗ္ဗာန်ကြီးဒီနေရာတွင်ပေါ်လာလိမ့်မယ်ဆိုတာသိကြပါလားသိပါပါဘုရားတက္ကံတိအဋ္ဌင်္ဂတိအဋ္ဌင်္ဂတိအဋ္ဌင်္ဂရဘက်သို့ဝါဖြစ်ဖြစ်မရှိတဲ့ဘက်သို့တက္ကံတိပြေးဝင်သွားပါလိမ့်မယ်လေဥက္ကမောင်ဒီမဲ့တွေကရှင်းပါဖြစ်ပြီးပြေးဝင်နိုင်မယ်ဆိုတာသိကြပါလားအဲ့ဒီဓမ္မလေးအမနာဖို့တန်တယ်ဆိုတာပေါ်လာကြခင်ဗျားတို့လောကဖြစ်ပျက်ရှိဖို့ပဲမှန်ပါပါနိဗ္ဗာန်မဲ့ပြည့်ပြည့်ရမဲ့အလုံးမှန်ပါပါခင်ဗျားတို့ရှိရမှာဖြစ်ပျက်မြောင်ရှိဖို့ပဲရင်းလာရင်ဒီညာလေးပဲပဲပြည့်ရမလို့ဖြစ်ပျက်ပဲမနေတော့နိဗ္ဗာန်မဲ့တော့သူပြည့်တော့ခင်ဗျားတို့ဘူရရှိသေးရဒါပြန်ခင်ဗျားတို့ကဖြစ်ပျက်မြင်မှနိဗ္ဗာန်ဝင်မယ်ဖြစ်ပျက်မမြင်သေးရသဘောပါဒီနေ့နိုင်ကြောင်ပို့သွားပြီးတော်ရအောင်လို့